ပြည်တွင်းကြောက်စိမ့်ကြောက်မြက်ပြဝရီပြုလုပ်တဲ့မနီးယတနာကြောက်စိမ့်ခံမကိုကိုဗစ်ကူးသရေးစင်တာအဖြစ်ပြောင်းပြီးနေပြည်တော်မှာရှိတဲ့ COVID-19 လူနာတွေကိုလက်ခံကူးသဆောင်ရှောက်ပေးသွားမယ်လို့နေပြည်တော်ကောင်စီရဲ့ထုတ်ပြန်ချက်အရသိရပါတယ်။နေပြည်တော်တွင်းမှာ COVID ကူးစက်မှုတွေကိုထိန်းချုပ်ကူးသနိုင်ဖို့အခုလိုကြောက်စိမ့်ခံမကို COVID ကူးသရေးစင်တာအဖြစ်ဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါမနီးယတနာကြောက်စိမ့်ခံမမှာအုပ်စုနှစ်စုခွဲပြီးတမတော်ကအထူးကုဆရာဝန်တွေနဲ့ဆရာဝန်သူနာပြုအဖွဲ့တွေနဲ့ကုသပေးမှဖြစ်ကြောင်း A group 12ဦး B group 12ဦးနဲ့နေပြည်တော်ပြည်ထောင်စုနေမြေမှာရှိတဲ့ COVID-19 လူနာတွေကိုလက်ခံကုသဆောင်ရှောက်ပေးသွားမှာဖြစ်ပြီး COVID လူနာပေါင်း 1,500 ကိုလက်ခံကုသပေးမှဖြစ်တယ်လို့နေပြည်တော်ကောင်စီရဲ့ထုတ်ပြန်ချက်အရသိရပါတယ်။ကျမ်းမိုင်နဲ့အကစားဝင်ကြီးဌာနနဲ့တခြားဌာနဆိုင်ရာတာဝန်ရှိသူတွေပရဟိတအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့လေသက်ဆိုင်ရာမြို့နယ်တွေမှာကွာရန်တင်းစင်တာတွေကိုပြင်ဆင်ဆောင်ရွက်နေရလို့သိရပါတယ်။